မင်္ဂလာပါရှင်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနလူထုအခြေပြုဗဟိုဌာန Community Center တောင်ကြီးမှာတိပညာပေးတောက်ရှိုးများရက်ကူးလွင့်တင်ပေးလျက်ရှိရာဒီကနေ့မှာတော့စာရေးဆရာဗေဒသုတေသီဆရာမျိုးနဲ့ပူးပေါင်း၍လူငယ်အသိပညာပေးတောက်ရှိုးရက်ကူးလွင့်တင်သွားမှာဖြစ်ပါတယ်ရှင်ကျမကတော့ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနတောင်ကြီးခင်ရုံးမှဦးစီးအရာရှိဒေါ်တတန်းညွန့်ဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဆရာရဲ့အမည်ဓာတုလေးကိုလည်းမိတ်ဆက်ပေးပါအောင်ရှင်ဟုတ်ကဲ့မင်္ဂလာပါကျွန်တော်ကတော့တောင်ကြီးခရိုင်စာကြည့်တိုက်များဖော်လေးရှင်ဒုဥက္ကဋ္ဌတာဝန်နဲ့ချယ်ရီမော်ကွန်မဂ္ဂဇင်းမေတ္တာရှင်မဂ္ဂဇင်းရှမ်းချယ်ရီမဂ္ဂဇင်းနဲ့မျိုးဆက်တစ်စာပေရဝုံမဂ္ဂဇင်းများရဲ့အက်ဒီတာအဖွဲ့ဝင်ဖြစ်ပါတယ်မြန်မာနိုင်ငံစာရေးဆရာအတင်းဝင်အမှတ်8303မှာဗေဒသုတေသီဆရာမျိုးလွှမ်းပိုင်ဆိုမျိုးသက်နိုင်ဆိုတဲ့ကလောင်မီတွေကိုတုံးဆွဲရေးသားပါတယ်ဒီနေ့ကျွန်တော်ဟောပြောမယ့်အကြောင်းအရာကတော့စာဆိုတော်နေ့အထိမ်းအမှတ်အဖြစ်နဲ့ယနေ့လူငယ်များစောင့်ရန်ရှောင်ရန်နဲ့အတူယူလေးလာမှတ်သားဖွယ်ရာများကိုကျွန်တော်ဘဝနဲ့ရှင်းပြီးလူငယ်လမ်းညွန်ကောင်းစဉ်နဲ့ဟောပြောပေးမှာဖြစ်ပါတယ်ဒီကနေ့အစီအစဉ်အားဆိုရင်တော့ဖြင့်ကျွန်တော်နဲ့ပြန်ဆက်အဖွဲ့ရဲ့၈ကြိမ်မြောက်တော်ရှိုးအစီအစဉ်ဖြစ်တယ်လို့ကျွန်တော်နဲ့ online စာရေးဆရာအဖွဲ့ရဲ့၄ကြိမ်မြောက်စာပေဟောပြောပွဲအစီအစဉ်လည်းဖြစ်ပါတယ်ခင်ဗျာသားတို့သမီးတို့အားလုံးမင်္ဂလာပါဒီနေ့ဘာဆရာဆွေးနွေးပေးမယ့်အကြောင်းအရာကတော့လူငယ်လမ်းညွှန်ပေါ့နော်ဒီတော့လူငယ်ဆိုတာဘာလဲဘယ်လိုအသက်အရွယ်အပိုင်းခြားကိုလူငယ်လို့ခေါ်မှလဲလွယ်လွယ်နဲ့မှတ်မိအောင်ပြောရမယ်ဆိုရင်အသက်အရွယ်အရန်ကြီးမငယ်လွန်းတဲ့အရွယ်ရနေအသက်မကြီးသေးတဲ့အရွယ်အထိကိုလူငယ်လို့ခေါ်ပါမယ်အတိအကျပြောရမယ်ဆိုရင်တော့အဖြစ်တက္ကသိုလ်ဝင်တန်းကနေဘွဲရတဲ့အရွယ်အထိပညာရှာတဲ့အရွယ်နဲ့အသက်15နှစ်ကနေ19နှစ်အတွင်းအရွယ်နဲ့ဘွဲရတဲ့အရွယ်ကနေအိမ်တော်ပြုစီးပွားရှာတဲ့အရွယ်အသက်20ကနေ35 40အထိကိုလူငယ်လို့သတ်မှတ်မှာပဲဖြစ်ပါတယ်။တာရမီမိသားစုထွန်းကားပြီးအလုပ်ကိုင်ကိုစီနဲ့အတိညာဖွံ့ဖြိုးတိုးတက်ပြီးအသက်မကြီးသေးတဲ့အရွယ်ကိုကြတော့လူလက်ပိုင်းဖြစ်မှာပေါ့နော်။တနည်းအားဖြင့်အသက်40ကျော်ကနေ60အတွင်းပေါ့နော်။လူငယ်တွေဆိုတာဟာတိုင်းပြည်တစ်ပြည်ရဲ့အနာဂတ်ကိုဦးဆောင်ပုံဖော်နိုင်တဲ့သူတွေပဲဖြစ်ပါတယ်။အတိညာပညာသုတနဲ့ပြည့်စုံတဲ့ပညာရှင်နဲ့လုပ်ငန်းရှင်လူငယ်တွေများပြားတိုးတက်ထွန်းကားတဲ့တိုင်းပြည်ဟာဖွံ့ဖြိုးတိုးတက်တဲ့တိုင်းပြည်ဖြစ်ပြီးတော့အတိညာပညာနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုနှေးကွေးတဲ့လူငယ်တွေများပြားလာတဲ့တိုင်းပြည်ကတော့ကမ္ဘာအလယ်မှာအောက်တန်းကိုရောက်သွားနိုင်ပါတယ်။ဒါတော့လူငယ်တွေအတိဉာဏ်ပညာဖွံ့ဖြိုးတိုးတက်ပြီးဘုဒ္ဓတာပြည့်စုံကြွယ်ဝဖို့ရာဘာလုပ်ရမလဲဆိုတော့စာများများဖတ်ရမယ်။စာကိုဖတ်ရုံဖတ်တာမျိုးမဟုတ်ပဲလက်တွေ့ဘဝနဲ့ဆက်ဆက်ဆင်ခြင်သုံးဆွဲအတူယူလိုက်နာလှုပ်ဆောင်တတ်ဖို့ရာအကျိုးပြုစာပေတွေကိုဖတ်ရှုရမှာပဲဖြစ်ပါတယ်အခုဂျပန်နိုင်ငံဟာကမ္ဘာဒုတိယအဆင့်အချမ်းသာဆုံးနိုင်ငံဖြစ်နေပါတယ်ဂျပန်လူမျိုးငယ်တွေဟာဖွံ့ဖြိုးတိုးတက်ရခြင်းအကြောင်းရင်းကဂျပန်လူငယ်တွေဟာစာဖတ်ကြတယ်အရာရာကိုရိုသေလေးစားကိုင်းဆိုင်မှုရှိကြတယ်။16နှစ်ပြည့်ပြီးလူတိုင်းဟာရရအလုပ်ကိုစ조사လုပ်ခိုင်းကြတယ်။စလီမတော့နေမီတတ်မှတ်ထားရင်လုံးဝမတောက်ကြပါဘူး။ဘာဆရာဆိုလိုချင်တာကဂျပန်လူငယ်တွေစီကံရှိကြတယ်ဆိုတဲ့အတုံလုံးထက်စီကံကိုရိုသေလေးစားပြီးတတူမသိလိုက်နာလေးစားကြတယ်လို့ဆိုလိုချင်တာပဲဖြစ်ပါတယ်။နောက်တစ်ခုက
ဂျပန်လူငယ်တွေဟာတက်ရှင်တိုက်ရမှုကိုဦးစားပေးလိုက်နာကျင့်သုံးကြတယ်အိမ်တိုင်းလမ်းတိုင်းအမိုက်ကင်းစင်နေပြီဖြစ်ဖို့အမိုက်ကိုစနစ်တကျဆုံးဖြတ်ကြပါတယ်ချီးကျူးစရာကောင်းတာကအချိုရည်ဘူးခွန်ဘီယာဘူးခွန်တွေကိုတောက်ပြီးရင်ဒီစလွယ်လွတ်မပြေးပဲပြန်လေအသုံးပြုလို့ရမယ်ပစ္စည်းအနေနဲ့နီးစပ်ရာပုံပိုင်းမှာရေနဲ့တေချာဆေးပြီးမှတတ်မှတ်နေရာတွေမှာဆုံးဖြတ်ကြပါတယ်လောင်ကျွမ်းနိုင်တဲ့အမိုက်နဲ့မလောင်ကျွမ်းနိုင်တဲ့အမိုက်ဆိုတာတွေကိုလည်းတေချာစနစ်တကျခွဲခြားဆုံးဖြတ်ကြတယ်ဒီတော့သူတို့တိုင်းပြည်မှာနေရာတိုင်းဟာတန်ရှင်းတာယာလှပနေပါတယ်တဘာဝရင်းမီတောတောင်တစ်ပင်ဆိုတာတွေကိုလည်းအလှတရားတွေအနေနဲ့ဂျပန်နိုင်ငံသားတိုင်းလူငယ်တိုင်းထိန်းသိမ်းကြတာကိုတွေ့ရှိရပါတယ်လူငယ်ပညာရှာတဲ့အရွယ်တွေကလည်းမိမိဝါဒနာပါရာအားကစားစာပေအနုပညာတစ်ခုခုကိုလေ့ကျင့်ပြီးတော့ကိုယ်ရည်ကိုယ်တွေးမြင့်တင်ကြတယ်ဘာမှလုပ်เสียမရှိစာဖတ်ခြင်းဟာအကောင်းဆုံးအလုပ်ပဲဖြစ်ပါတယ်ချိန်ကိုအတိအကျလေးစားလိုက်နာတာဟာလေကောင်းတော့အလေးအကျင့်တစ်ခုပဲဖြစ်ပါတယ်ငါတို့ဗမာတွေကတော့ဖြင့်ထုံးစံအတိုင်းမြန်မာစံတော်ချိန်နဲ့နှစ်ပါးသွားနေကြတယ်ဂျပန်လူငယ်တွေဟာအသက်19နှစ်ကျော်တာနဲ့ရအလုပ်တစ်ခုခုမဖြစ်မနေဝင်ရောက်လုပ်ကိုင်းပြီးကိုယ့်ခြေတော်ပေါ်ကိုရက်တည်ကြတယ်ငါတို့စီမှာအဖေအမေတွေကိုအခုထိလက်ဝါးဖြတ်လို့ကောင်းနေတော့မယ်သူတို့စီပေါ်မှာကားပေါ်ယထာပေါ်လမ်းတွေမှာတန်ရှင်းလုပ်ရမှာကိုမရှက်မကြောက်ကြဘူးဒီမှာကြတော့စီပင်ရှိတာပဲတဲ့တို့စီမှာအတူစရာအနေနဲ့ကဘာကျော်ဆိုင်းဆရာကြီးစိတ်ပေးတာဟာသူ့ရဲ့စွမ်းရည်ပြေဝစေဖို့အတွက်အချိန်ပြည့်ကြိုးစားလေ့ကျင့်ခဲ့ပါတယ်ဒါကိုဘယ်သူနဲ့မှလည်းမပြိုင်မဲနဲ့ဆရာကြီးဘာလို့ဒီလောက်လေ့ကျင့်နေစရာမလိုပါဘူးလို့တချို့ကပြောကြတဲ့အခါကျတော့မှတ်သားစရာစကားအနေနဲ့စိတ်မိတာပြန်ပြောတာကကျုပ်ကတခြားသူတွေနဲ့ပြိုင်ဖို့လေ့ကျင့်တာမဟုတ်ဘူးဗျမနေ့ကစိတ်မိတာကိုဒီနေ့စိတ်မိတာကချိုးနိုင်ရမယ်ဒီနေ့စိတ်မိတာကိုမနေ့ကစိတ်မိတာကချိုးနိုင်ရမယ်ဆိုတဲ့စိတ်နဲ့ကျုပ်ကိုကျုပ်ပြိုင်ဖို့လေ့ကျင့်နေတာပါတဲ့ယနေ့အညွန့်တလူလူတက်နေတဲ့လူငယ်တွေအတွက်မိမိတို့ဘဝလမ်းကြောင်းကိုကိုယ်တိုင်ရွေးချယ်တတ်ဖို့လိုအပ်ပါတယ်။ငွေစေဝါသုံးဆွဲပြီးကိုယ်ပိုင်ကိုယ်ဘဝတွေကိုမဖြတ်စည်းကြပါနဲ့။ဇာတိကမန်နိုင်ကိုခိုင်ခိုင်မာမာတည်ဆောက်နိုင်အောင်ကြိုးစားကြပါ။ဂျပန်နိုင်ငံရဲ့မေဝါအထက်တန်းကျောင်းစာကြည့်တိုင်းမှာစာအုပ်မျိုးစုံရှိတယ်။ထူးခြားချက်ကမိတ္တု90တလုံးထားပေးရတယ်။စာဖတ်တဲ့လူငယ်တွေဟာကိုလိုအပ်တဲ့စာတွေကိုအလွယ်တကူကူးယုံပါပဲ။ဟေးငါတို့စီမှာကြတော့ကြိုက်ရင်စာအုပ်ကိုဖြဲယူရတယ်။နောက်လူကြီးမဖတ်ရတော့ဘူးပေါ့။ဒါပြုပြင်ရမယ့်ချက်တွေကိုပါပြောပြတာပါ။သူတို့ကြီးကကျောင်းသားတွေဟာကျောင်းပတ်ဝန်းကျင်တက်ရှိလုပ်ပြီးစိုက်ပျိုးသီးနှံတွေကိုတပိုင်းတနိုင်ဆောင်ရွက်ကြတယ်။အဲ့ဒီတော့စားစရိတ်ကိုတစ်ဖက်တစ်လမ်းကချွေသားရရောက်ပါတယ်။တို့ဒီမှာကဘာဖြစ်နေတယ်လဲဆိုတော့တိပင်ရှိသလားမရှိရင်စိုက်ချီရင်ခုတ်ဖြစ်နေအိမ်တော်မူဖရားတဲ့စေးမီစုပ်ထိုးတဲ့အိမ်တော်ကြတာစားလူငယ်တွေအတွက်စကားတခွန်းလက်ဆောင်ပေးပါဦးမယ်အိမ်တော်ဒီဘဝဆိုတာဟာအချစ်ကငမ်းမှုဘိုးနဲ့ပြီးကံခွင့်လွှတ်ခြင်းကငမ်းမှုဘိုးပေါင်းဆက်ထားမှတာခိုင်မြဲပါတယ်ယောက်ျားဖြစ်စေမိန်းမဖြစ်စေတစုံတစ်ယောက်သောသူကမတင်ကားတဲ့မကျင်납တဲ့
မျက်လုံးနဲ့ကြည်လာခဲ့လို့ရှိရင်နောက်တစ်ယောက်ကခွင့်လွတ်တော်အပြုံးခလုတ်တိုက်ပေးလိုက်ပါတဲ့အဲ့ဒါဆိုရင်အိမ်တော်ရေးရအစီပြေသွားပါလိမ့်မယ်နောက်တစ်ခုလူငယ်တွေကိုဘာဆရာအကြံပြုချင်တာကတော့ဒိုင်ယာရီမှတ်တမ်းတင်တဲ့အလေးအထားကိုပြုလုပ်ပေးကြပါမိမိကြိုက်နေတဲ့ရာစာအုပ်မှစာကြောင်းစာပိုက်ကလေးတွေကိုမှတ်သားသိမ်းဆည်းတတ်တဲ့စာပေဒိုင်ယာရီနဲ့ကိုယ့်ဘဝအတွေ့အကြုံတွေကိုရေးမှတ်ထားတဲ့ဘဝဒိုင်ယာရီဆိုပြီးနှမျိုးနှစ်စာခွဲကြပြီးမှတ်တမ်းတင်စေခြင်းပါတယ်။တနည်းအားဖြင့်ဒိုင်ယာရီဆိုတာရိုးသားစွာချပြတော့ဘဝရဲ့ကြေးမြုံပြီးတစ်ခုဖြစ်ရပါမယ်။ကောင်းရင်ကောင်းတယ်ဆိုရင်ဆိုခဲ့တယ်အတိအကျမှတ်တမ်းတင်ဖို့လိုအပ်ပါတယ်။ဟန်ဆောင်လင်းညာတကာလောင်းထားတဲ့ဒိုင်ယာရီအတုမျိုးကိုမဖန်သည်မရေးသားရပါဘူး။ဒါမှသာလျှင်နောက်တစ်ချိန်ပြန်ဖတ်မိတဲ့အခါမှာမိမိမှာစိုးနေတဲ့အချက်တွေရှိရင်ပြုပြင်လိုက်ပါမိမိမှာညံ့နေတဲ့အချက်တွေရှိရင်လည်းတော်အောင်ကြိုးစားလိုက်ပါမိမိမှာလိုအပ်နေတဲ့အချက်တွေရှိရင်ဖြည့်စွတ်လိုက်ပါမိမိကအားသာနေတဲ့အချက်တွေရှိခဲ့တယ်ဆိုလို့ရှိရင်လည်းတငယ်ချင်းမိတ်ဆွေတွေကိုဝေမျှစားသုံးပါစေအဲ့ဒီလိုအားဖြင့်ပြည့်စုံကောင်းမွန်တဲ့အသည့်ဉာဏ်ပညာဖွံ့ဖြိုးတိုးတက်အလင်းဆောင်နိုင်မဲ့ဒိုင်ယာရီကောင်းတစ်ခုရေးသားတတ်ကြပါစေပြီးခဲ့တဲ့အပတ်ကတောင်ကြီးစာပေဝိုင်းမှာကိုတွေ့ဒိုင်ယာရီအကြောင်းကိုဘာဆရာပြောပြခဲ့ဘူးတာရှိပါတယ်ဘာဆရာဟာငယ်စဉ်ကျောင်းသားအရွယ်ကလေးကမိဝေဖဝေနဲ့မိဘအုပ်ထိန်မှုအောက်ကနေကင်းကွာပြီးကိုလန်းကိုဖောက်ခဲ့ရတဲ့သူတယောက်ပဲဖြစ်ပါတယ်အဖေကနောက်အိမ်တော်မရင်ငယ်နဲ့အမေကအိယာဘွားလူမမာဘွားနဲ့ဘာဆရာရဲ့လက်ပေါ်မှာပဲဆုံးပါသွားခဲ့ရရှာပါတယ်အကိုတွေကအတုံးမကြတဲ့မကြီးတွေနဲ့ညီကိုပြစ်ထားဘာဆရာရဲ့ပတ်ဝန်းကျင်မှာစေးဆွဲနေတဲ့လူငယ်တွေကျောင်းသားလူမိုက်တငယ်ချင်းတွေရက်ွက်တွင်ကရန်ကားတဲ့စိုးသွမ်းလူငယ်တွေအရက်သမားတငယ်ချင်းတွေဖုန်ကြောင်တဲ့တငယ်ချင်းတွေအများဆုံးတွေ့ခဲ့ရပါတယ်ဒီပတ်ဝန်းကျင်မှာကြားထဲမှာနေထိုင်ကြီးပင်းလာခဲ့ရတဲ့သူဆိုတော့ဘာဆရာရဲ့ငယ်ဘဝဟာပျက်စီးသွားနိုင်တဲ့လမ်းကြောင်းတွေအများကြီးရှိနေခဲ့ပါတယ်မိဘအုပ်ထိန်မှုအောက်မှာမရှိခဲ့တဲ့အတွက်ကိုဝမ်းကိုကြောင်းခဲ့ရပါတယ်တိုက်စကားတွေပေါ်မှာယထာတွေပေါ်မှာဈေးတကာဈေးအောင်ဆန်းကွင်းကားဂိတ်တွေမှာဈေးရောင်းခဲ့ရတယ်ကျောင်းအပ်တာမိဘမပါဘူးဒါပေမဲ့ရှစ်တန်းနှစ်တုန်းကဘုဒ္ဓထောင်တနေမီလုံးမှာဒုတိယရရှိခဲ့တဲ့အတွက်ဘိုးအောင်ကျော်ကျောင်းကဘာဆရာကိုကျောင်းအပ်လက်ခံခဲ့ပါတယ်တငယ်ချင်းလူမိုက်တွေကစိန်ဘောတို့လူတခြားကျောင်းကကျောင်းသားတွေနဲ့နောက်ဆိုးသွမ်းလူငယ်တွေနဲ့ချိန်ပွဲတွေကြိုက်ပွဲတွေရန်ပွဲတွေမကြာခဏဖြစ်ကြတယ်ဘာဆရာမပါဝင်ခဲ့ပါဘူးသူတို့ဆယ်လီတော့ကျောင်းပြေးအရက်တော့မူရည်ဆွေတုံးဆွဲကြတယ်မိန်းကလေးတယောက်အတွက်နဲ့လည်းရန်ဒီဖြစ်ကြတယ်ဒါပေမဲ့ဘာဆရာအဲ့ဒီမှာမပါဝင်ခဲ့ပါဘူးအဲ့ဒါဆိုရင်ဘာဆရာကိုဘယ်လိုအရာမျိုးတွေကကိုယ်စိတ်နှလုံးတည်ငြိမ်ရစ်ကြအောင်စောင့်ထိန်ပေးခဲ့ပါတယ်လေဆိုတော့ကငယ်စဉ်ကလေးဘဝကလေးကဝါဒနာပါခဲ့တဲ့စာပေနဲ့စစ်တူရင်အားကစားပဲဖြစ်ပါတယ်ငယ်စဉ်ကလေးကစာပေဗိမာန်စာကြည့်တဲ့အဖွဲ့ဝင်ဖြစ်ခဲ့တဲ့လူငယ်လမ်းညွန်အသွေးခေါ်ဆိုင်ရာတက်ကြမ်းတွေကိုအဓိကထားဖတ်ရှုဖြစ်ခဲ့ပါတယ်။ဦးအောင်တန်းရဲ့လူအောင်ဝင်းစိတ်ပညာရဲ့
စာအုပ်တွေဒေးရင်စာအုပ်တွေနဲ့စစ်တူရင်စာအုပ်တွေပါဝင်ပါတယ်တင်ဆရာတွေကိုနောက်မှရှာဖွေစီးပူးခဲ့တာပါမြင်ဆရာကြားဆရာတွေနဲ့ဒီဒေးရင်ပညာစစ်တူရင်ပညာကိုခိုက်တဲ့လောက်တက်ကြွခဲ့ပါတယ်ဖျားတိုင်းတွေကိုလည်းဝင်ခဲ့လေ့လာစီးပူးခဲ့ပါတယ်စာပေစာဖတ်ဝိုင်းတွေမှာဘာဆရာဆွေးနွေးဖြစ်ခဲ့တဲ့အကြောင်းအရာတွေနဲ့ဖန်ညွန်းတွေဟာဆိုလို့ရှိရင်ဘာဆရာရဲ့စာပေဒိုင်နာရီတွေကအကြောင်းအရာတွေပဲဖြစ်ပြီးတော့ဘာဆရာအွန်လိုင်းပေါ်မှာရေးနေတဲ့အချစ်နဲ့ဘဝအကြောင်းအရာတွေနဲ့မိသားစုအကြောင်းအရာတွေကတော့ဖြင့်ဘာဆရာရဲ့ဘဝနဲ့ဒိုင်နာရီအကြောင်းအရာတွေပဲဖြစ်ပါတယ်တကယ်တော့ဘဝဒိုင်နာရီဆိုတာဟာလူတစ်ယောက်ကိုစာရေးဆရာကောင်းတစ်ယောက်ဖြစ်လာစေနိုင်မဲ့အရာရာကိုပိုင်းခြားစေရင်သုံးသပ်ဆုံးဖြတ်နိုင်စွမ်းရည်ရှင်းကျက်စေနိုင်တဲ့အထောက်ပံ့ကောင်းတစ်ခုပဲဖြစ်ပါတယ်။တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်ဘဝဒိုင်ယာရီဆိုတာဟာဘဝတစ်ခုရဲ့အကွေအကောက်စုညောင်းခလုတ်လောကဓာတ်ရဲ့ကြမ်းတမ်းစွာနင်းချနိုင်မှုဆိုတာတွေကိုဖြတ်တန်းကြော်လွှားစေနိုင်မဲ့စာရေးဆရာတို့ရဲ့ကုန်ကျန်းတွေပဲဖြစ်တယ်လို့လူငယ်တို့ရဲ့အတိဉာဏ်ပညာအလင်းတကားပေါက်လေဖြစ်ပါတယ်နောက်ထပ်ဘာဆရာဆွေးနွေးခြင်းတဲ့အချက်ကတော့ငင်းခုန်ခြင်းကိုရှောင်ရှားကြစေဖို့ပဲဖြစ်ပါတယ်ငင်းခုန်ခြင်းနှစ်မျိုးရှိပါမယ်နံပါတ်1ကသူ့အတွက်လည်းအကျိုးမရှိကိုယ့်အတွက်လည်းအကျိုးမရှိပဲအတလွတ်စကနိုင်ငင်းခုန်တဲ့အကျိုးမဲ့ငင်းခုန်မျိုးဖြစ်ပြီးတော့နံပါတ်2ကတော့သူ့အတွက်ကိုယ့်အတွက်ပတ်ဝန်းကျင်အတွက်အကျိုးရှိတဲ့ငင်းခုန်ခြင်းမျိုးပဲဖြစ်ပါတယ်ဥပမာစာဖတ်ဝိုင်းမှာငင်းခုန်တာမျိုးပေါ့အတတ်ပညာရတစ်ခုခုအတွက်ဆွေးနွေးငင်းခုန်တာမျိုးရဲ့ပေါ့ဒါပေမဲ့ရလို့တဦးနဲ့တဦးစကားပြောရင်အငင်းအခုံဖြစ်လာမယ်ဆိုလို့ရှိရင်အဲ့ဒီအငင်းအခုံကိုရှောင်ရှားနိုင်သူကတာလေအနိုင်ရရှိမှာဖြစ်ပါတယ်စကားနဲ့ရန်ဆဲလို့ဆိုလိုချင်တာပဲဖြစ်ပါတယ်တခါငင်းခုန်တဲ့အကြောင်းအရာဟာမှားရီဖြစ်စေမှန်ရီဖြစ်စေကာလဒေတာနဲ့အချိန်အခါပေါ်မှာမူတည်ပြီးတော့အလျှော့ပေးတည်ရင်ပေးရပါမယ်ဥပမာတစ်ခုပေးပါမယ်အခါကဗြိတိရှစာပွဲရရိုစီစမစ်ဆိုတဲ့သူဟာသူကိုယ်တိုင်ကျင်းပတဲ့ပါတီပွဲတစ်ခုမှာစာတစ်ပိုက်ကိုရွတ်ပြပြီးတမာကျမ်းစာကလာတယ်လို့ထောက်ပြဒေးကာနက်ကြီးဆိုတဲ့စာရေးဆရာကဒီစာပိုက်ဟာရှိတ်စပီးယားရေးခဲ့တာပါဆိုပြီးတော့ညင်းတယ်အဲ့ဒီလိုအငင်းပွားတာကိုဒေးကာနက်ကြီးနဲ့အတူပါလာတဲ့ရှိတ်စပီးယားစာပေကျွမ်းကျင်တဲ့ပညာရှင်ကဒေးကာနက်ကြီးမှားတယ်ပါတီကိုလှုပ်တဲ့စာစမစ်ကမှန်တယ်ဆိုပြီးတော့အနိုင်ပေးလိုက်ပါတယ်ဒါနဲ့ပါတီပွဲပြီးလို့အပြန်လမ်းမှာဒေးကာနက်ကြီးကရှိတ်စပီးယားစာပေကျွမ်းကျင်တဲ့ပညာရှင်ကိုမေးတယ်ခင်ဗျဘာဖြစ်လို့အမှားကိုအမှန်လို့ဆုံးဖြတ်ရတာလေလို့စောဒကတက်တော့တစ်ဖက်သူကဝဲရှင်ဖြစ်နေတယ်လေသူရှုံးသွားခဲ့လို့ရှိရင်ဝဲပြတ်သွားမယ်အများရှိမှတိတ်ခါကြမယ်အမှန်ဆုံးဖြတ်လိုက်လို့ခင်ဗျနိုင်သွားမယ်ဆိုလို့ရှိရင်တစ်ဖက်မှာပြဿနာအကြီးကြီးရှိနိုင်တဲ့အတွက်ကြောင့်မို့လို့နောင်ကိုငင်းခုန်ခြင်းကိုရှောင်ရှားပါလို့ဆိုဆုံးမခဲ့တဲ့အတွက်ကဘာကျော်စာရေးဆရာကြီးဖြစ်တဲ့ဒေးကာနက်ကြီးဟာအဲ့ဒီအချိန်ကစားပြီးတော့မှားမှန်အငြင်းမပွားတော့ပါဘူးတဲ့အဲ့ဒါကြောင့်မို့လို့လူငယ်များရဲ့ဘဝမှာငင်းခုန်ခြင်းကိုရှောင်ရှားပြီးသားတို့သမီးတို့ဟာအောင်မြင်မှုကိုရရှိနိုင်ကြပါစေလို့
ဘာဆရာမှားကြားချင်တာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ဘာဆရာမှားကြားချင်တာကတော့ခုခေတ်လူငယ်တွေအနေနဲ့ပေါင်းတင်ဆက်ဆံရေးအစဉ်ပြေချောမွေ့စေဖို့ပဲဖြစ်ပါတယ်အထူးအနေနဲ့ကတော့အဓိကထားပြီးပြောချင်တာကသားသမီးနဲ့မိဘဆက်ဆံရေးပဲဖြစ်ပါတယ်ဆယ်ကျော်တဲ့ရွယ်လူငယ်တွေမှာကြတော့ကသဘင်ပုံစံဝိစားဆင်ရင်မှုတုံးဆွဲတဲ့ပစ္စည်းစကားအပြောဆိုအယူအဆစိတ်ဝင်စားမှုတွေဟာခေတ်ရဲ့ကြီးမှုန်ပြီးတစ်ခုဖြစ်လာပါတယ်အဲ့ဒီမှာသဘင်ရှိထားခြင်းနဲ့16နှစ်သားနဲ့ကတုံးစတော့ညှက်စေခြင်းနဲ့အဖေနဲ့ပေါင်းတင်ဆက်ဆံရေးဟာအစဉ်မပြေတော့ဘူးပေါ့သဘင်တို့ညှက်ပြီးပေါင်းပြီးဝစ်ချင်တဲ့သမီးနဲ့သဘင်ရှိထားပြီးထမိန်ဝစ်စေခြင်းနဲ့အမေနဲ့ပေါင်းတင်ဆက်ဆံရေးဟာအစဉ်မပြေတော့ဘူးလေလူငယ်တွေဟာလမ်းမှန်ကမ်းမှန်နဲ့စနစ်တကျဖြစ်စေဖို့လူကြီးတွေရဲ့ကိုယ်ခဲတဲ့လမ်းညွှန်မှုဟာအရေးကြီးတယ်လို့လူကြီးတွေရဲ့စိတ်နေသဘောထားဖို့နားလည်ပြီးလိုက်လျောညီထွေနေထိုင်တတ်ဖို့လူငယ်တွေရဲ့ပေါင်းတင်ဆက်ဆံရေးဟာလည်းအင်မတန်မှအရေးကြီးတဲ့ခန္ဓာဖြစ်ပါတယ်။ဘာဖြစ်လို့မိဘနဲ့စန့်ကျင်ငင်းခုန်နေကြမှာလဲမိဘဝစ်စီခြင်းနဲ့ပုံစံဝတ်ပြလိုက်ကိုဝစ်ချင်တာကိုအဲ့ထဲမှာထည့်တော့အပြင်ရောက်သွားတော့မှဝတ်လိုက်ရင်မရဘူးလားကိုလည်းနောက်တစ်ချိန်မှာမိဘနေရာလူကြီးနေရာကိုရောက်လာမှာပဲလေအဲ့ဒါကြောင့်မို့လို့သားတို့တမီးတို့ကိုအဖေအမေတိုင်းရဲ့အလားဆုံးခလေးတယောက်ဖြစ်နေမြင်တွေ့ခြင်းတလို့မိဘတိုင်းဟာလည်းသားသမီးတွေရဲ့ဘဝလမ်းညွှန်စာအုပ်တုံးနဲ့ဖြစ်တည်စေခြင်းတာဒါဘာဆရာရဲ့ဆန္ဒအမှန်ဖြစ်ပါတယ်ဟာအိမ်ကအဖွားကြီးကမမိုက်ပါဘူးကွာအိမ်ကအဖိုးကြီးကနေရာတကမှလိုက်ပြီးပွားနေတယ်ကီးမကြိုက်ပါဘူးမပြောလိုက်ကြပါနဲ့မလုပ်ကြပါနဲ့မဆိုကြပါနဲ့မင်းတို့တွေဒီတက်ဒီရွယ်ကိုလူလားမြောက်ဖို့အတွက်မင်းတို့ရဲ့မိဘတွေဟာမင်းတို့လိုအရွယ်လေးတွေကနေပြီးတဖြည်းဖြည်းနဲ့ဒီရွယ်ကိုကူးပြောင်းလာခဲ့ကြတာပါသူတို့ရဲ့ဖြတ်တန်းလာခဲ့ကြတဲ့ဘဝတိုင်ရာတွေပေါ်မှာနှိုင်းချိန်ပြီးမိဘတွေကဆိုဆုံးမနေကြတာပဲဖြစ်ပါတယ်ကြီးကြီးဖော်ရည်စွာပြောဆိုဆက်ဆံတတ်ကြရမယ်လိမ္မာပန်းတတ်ကြရမယ်သူတစ်ပါးစိတ်ချမ်းသာအောင်ပြုမှုတတ်ကြရမယ်ဒါမှမိတ်ဆွေဖြစ်လွယ်မယ်လေလူငယ်ဆိုတာစူးရှတဲ့အမြင်ရှိရမယ်တက်ကြွတဲ့အာမန်ရှိရမယ်ဇွဲလုံးလဝရိယရှိရမယ်တွက်လက်ဖြက်လက်အကင်းပါရမယ်ဖြတ်ထိုးညံကောင်းမွန်ရမယ်တိုင်းပြည်ရဲ့အနာဂတ်ခြေလှမ်းတွေကိုဖော်ဆောင်နိုင်တဲ့လူငယ်များဖြစ်လာစေဖို့အတွက်ဗလာ9ဓာတ်နဲ့ပြည့်စုံရမယ်တွက်လက်ဖြက်လက်အကင်းပါရမယ်မြမရိုးရာရင်းကျေးမှုဒလိထုံးစံတွေကိုထိမ့်သိမ့်မြတ်လို့တန်ဖိုးထားနိုင်တဲ့သူတွေဖြစ်ကြရပါမယ်အတိပညာဝိရုဒနဲ့ပြည့်စုံထူးချွန်ထက်မြက်စေဖို့အတွက်နှလုံးလှတဲ့လူငယ်များဖြစ်လာကြစေခြင်းပါတယ်စစ်မှန်တဲ့ချစ်ချင်းမေတ္တာတရားကိုဖော်ဆောင်နိုင်ကြရပါမယ်အဓိကကိုယ်တိုင်းကိုအားကိုပြီးစူးစမ်းခြင်းတဲ့စိတ်နဲ့အားထုတ်ရင်ထိုက်တင်ကောင်းမွန်တဲ့ဘဝတစ်ခုကိုတည်ဆောက်နိုင်ကြမှာပဲဖြစ်ပါတယ်စီးပွားရေးဆိုင်ရာလိမ္မာပန်းနတ်မှုတစ်ခုကိုပြောပြပါဦးမယ်ကားရောင်းတဲ့ကားပွဲစားတူကသူ့ကားအမျိုးအစားပေါင်းစုံကိုဝယ်သူကိုပြတယ်ဝယ်သူကသူ့ကားကတခြားသူကားတော့မကောင်းဘူးလို့ပြောတဲ့အခါသူ့ကားကောင်းကြောင်းကိုအကြောက်ကံငင်းခုန်ကြရင်းနဲ့ကားအယောင်းဝယ်ပွဲပြတ်သွားမယ်
အဲ့ဒီလိုမငင်းခုံပဲနဲ့လိမ္မာပါနတ်စွာနဲ့ဝယ်သူပြောတဲ့တခြားကားတွေလည်းကောင်းပါတယ်ဒါပေမဲ့ကျွန်တော်ရောင်းတဲ့ကားမှာကဘယ်လိုအားသာချက်တွေရှိပါတယ်ဆိုပြီးပြည့်ပြည့်စုံစုံပြောနိုင်ထောက်ပြနိုင်ခဲ့မယ်ညံသွားနိုင်ခဲ့မယ်ဆိုလို့ရှိရင်အယောင်းအဝယ်ဟာတစားတဲ့တစားတိုးတက်အောင်မြင်သွားနိုင်ပါလိမ့်မယ်စကားလက်ဆောင်တစ်ခုထပ်ပြီးပါဦးမယ်လူငယ်တွေဖြစ်တဲ့သားတို့သမီးတို့ရဲ့ရှေ့ဆက်လျှောက်ရမယ်အောင်မြင်မှုလမ်းကြောင်းသားတို့သမီးတို့ရဲ့ရှေ့ဆက်တက်လှမ်းရမယ်အောင်မြင်မှုလှေကားတစ်တရားဆိုလို့ရှိရင်ဘယ်တော့အခါမှသူတစ်ပါးရဲ့ကြိုးကုန်းတွေဖြစ်မလာပါစေနဲ့တဖြည်းဖြည်းအမြင့်ကိုရောက်လာရင်လေတံမိုးတံခံရမယ်ဒူးမခိုင်တာတွေရှိမယ်ခလုတ်တိုက်ပြီးတော့ရိမ့်ရိမ့်တာတွေလည်းရှိမယ်လဲရင်ပြန်ထအဲ့ဒါဘဝမိမိတိုင်းပြည်မိမိလူမျိုးမိမိယဉ်ကျေးမှုမိမိတိုင်းပြည်ရဲ့ပညာရေးစီးပွားရေးကျန်းမာရေးတွေကိုလမ်းမှန်ကိုခြေလမ်းမှန်မှန်နဲ့စိန်စီတော်လမ်းကိုရှောင်လန်းတတ်တဲ့သူများဖြစ်ကြပါစေ။ဒါတို့တပည့်တို့တွေဟာဘယ်အရက်ဘယ်ဒေသဘယ်နိုင်ငံကိုပဲရောက်ရောက်မိမိမြန်မာပြည်သားလူငယ်များရဲ့ဖွံ့ဖြိုးတိုးတက်ရေးကိုအမြဲချိန်ထိုးစဉ်းစားတန်ဖိုးထားတဲ့တိုင်းပြည်ရဲ့မျိုးချစ်ဆိုင်ရည်ကျေပွင့်ကလေးများဖြစ်နိုင်ကြပါစေ။တိုင်းပြည်တစ်ပြည်မှာလူငယ်များရဲ့ဖွံ့ဖြိုးတိုးတက်ရေးကိုအမြဲချိန်ထိုးစဉ်းစားတန်ဖိုးထားတဲ့အနာဂတ်ရဲ့မျိုးချစ်ဆိုင်ရည်ကျေပွင့်ကလေးများဖြစ်နိုင်ကြပါစေ။တိုင်းပြည်တစ်ပြည်မှာလူငယ်တွေတားတို့သမီးတို့လူငယ်တွေဖွံ့ဖြိုးတိုးတက်မှုရှိပါမှအဲ့ဒီတိုင်းပြည်ရဲ့အနာဂတ်ဟာတာယာလှပနိုင်မှာပဲဖြစ်ပါတယ်။တားတို့သမီးတို့ရဲ့ဆိုင်ရည်တွေရဲ့လက်ထက်မှာအနာဂတ်မြန်မာနိုင်ငံတော်ရဲ့လူငယ်များဖွံ့ဖြိုးတိုးတက်ရေးအတွက်အစွမ်းကုန်လည်လဲကြပါဒါအပြင်နောက်အတိတ်ပေါ်ထွန်းလာအောင်မဲ့နောက်ထပ်မျိုးဆက်တစ်ဆိုင်ရည်လေးများအတွက်ကိုလည်းအနာဂတ်ကျေပင်ကလေးတွေလင်းလက်တောက်ပအောင်ဖြည့်ဆောင်လမ်းပြလက်တွဲခေါ်ဆောင်ကြပါဘာဆရာခုဟောပြောသွားတဲ့အချက်တွေအားလုံးဟာဆိုလို့ရှိရင်စာအုပ်စာပေတွေကရည်ညွှန်းကိုးကားထားတာတွေပဲဖြစ်ပါတယ်ဘာဆရာကြားဖို့မှတ်ဖူးတာတွေကိုပေါင်းစပ်ပြီးတော့ပြောရမယ်ဆိုလို့ရှိရင်တုတ္တစာပေနဲ့ဗရတ္တစာပေနှစ်မျိုးရှိပါတယ်အချက်အလက် knowledge ကိုဥတီရေးသားထားတာကတုတ္တစာပေခံစားမှု feeling ကိုဦးစားပြီးရေးသားတာကတော့ရတ္တစာပေရဲ့ပေါ့တုတ္တစာပေကအုံနောက်ကိုအာဟာရဖြစ်စေတယ်ရတ္တစာပေကနှလုံးသားကိုအာဟာရဖြစ်စေတယ်တုတ္တနဲ့ရတ္တကိုမျှတအောင်ဖတ်ပါမှအသွေးမြင်ဘုရုဒ္ဓဘက်ဆုံးဖွံ့ဖြိုးတိုးတက်မှာပဲဖြစ်ပါတယ်ကျောင်းသားအရွယ်မှာကျောင်းသင်ခန်းစာတာမဟုတ်ဘဲနဲ့အတန်းပညာရနဲ့ဆက်ဆက်နေတဲ့ပြင်ပဘုရုဒ္ဓစာပေများကိုအထိုက်လျောက်ဖတ်ရှုလေ့ကျင့်ပေးရပါမယ်စာပေကိုဖတ်ပြီးလက်တွေ့လိုက်နာကျင့်သုံးဖို့အခြေအနေမပေးသေးရင်တောင်မှမရင်ကျက်သေးရင်တောင်မှတည်ငြိမ်တဲ့လောကဓာတ်ကိုကြံ့ကြံ့ခံရင်ဆိုင်နိုင်ဖို့ရာအထောက်အကူပေးပါတယ်အတ္တကြည်ပြီးတကူကောင်းဆန်တဲ့စိတ်တွေကိုပြုပြင်ပေးဖို့လိုပါတယ်ဆက်ပြောမနော်ဒီကုန်းချုပ်အနေနဲ့လူငယ်တွေဖတ်ဖို့တင့်တော်တဲ့စာအုပ်ကောင်းတွေကိုလမ်းညွှန်ပေးပါမယ်ဥအောင်တန်းရဲ့လူမင်းတင်ခရဲ့ပုံနာဘက်ကွန်အောင်ခင်မင်းဒနုပြူရဲ့အမွေခံသူတယောက်အမွေပေးသူတရားစင်ရန်ကုန်တက္ကသိုလ်ရဲ့အိမ်မက်ကောင်းကြီးလူငယ်ဝတ္ထုတို့များဒေါက်တာအောင်ကျော်ရဲ့အဖိုးပေးတဲ့စာအမွေဒေါက်တာခင်မောင်ညိုရဲ့လူငယ်နဲ့အကောင်းဆုံးဘဝကိုတည်ဆောက်ခြင်းဒေါက်တာဖြိုးတီဟာရဲ့ညီလေးတို့ဖတ်ဖို့ဒေါက်တာကျော်စိန်ရဲ့လူငယ်လမ်းညွှန်နောက်
ဘာဆရာကိုယ်တိုင်စီစဉ်ပြီးကလောင်စုံပါဝင်တဲ့မြန်မာစာပေလောကဖွံ့ဖြိုးတိုးတက်စေရန်အကြံပြုလမ်းညွှန်ရေးသားတော်မွေးနေ့အမှတ်တရဆောင်းပါးပေါင်းချုပ်ဆောင်းချစ်ရဲ့ဒုက္ခယတနာတိုက်ဒေါက်တာခင်မောင်ညိုရဲ့လူငယ်နဲ့အကောင်းဆုံးဘဝကိုတည်ဆောက်ခြင်းကပရိန်တာစိန်ရဲ့ဘဝခရီးသွားလူငယ်များတို့ဆောင်းချစ်ရဲ့ချယ်ရီလက်ဆောင်ပန်းလက်ဆောင်နတ်ရှင်ရွှေကူရဲ့လူငယ်များကိုပြိုးဆောင်ပေးပါချစ်နိုင်စိတ်ပညာရဲ့သမီးလေးဖတ်ဖို့အဲ့ဒီစာအုပ်တွေကတော့ဘာဆရာဖတ်ပြီးတလောက်တွေကမှတ်မိတလောက်ကိုပြန်လည်ဝေငှပေးတာပဲဖြစ်ပါတယ်အားလုံးရှင်လန်းချမ်းမြေ့စွာနဲ့တာယာလှပတဲ့ကမ္ဘာလောကတစ်ကိုပုံဖော်နိုင်တဲ့လူငယ်များဖြစ်ကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်ဒီကနေ့မှာတော့စာရေးဆရာဗေဒသုတေသီဆရာမျိုးနေပူပေါင်း၍လူငယ်အသိပညာပေးတောက်ရှိုးရိတ်ကူးထုတ်လွှင့်သွားတာပဲဖြစ်ပါတယ်ရှင်နောက်ပတ်မှာလည်းဘယ်လိုအကြောင်းအရာများကိုရိတ်ကူးထုတ်လွှင့်သွားမယ်ဆိုတာရှမ်းယူမ page cherry မြေပေနဲ့ community center ပေတွေမှာစောင့်မျှော်ကြည့်ရှုနိုင်ပါတယ်ရှင်